နာနေရန်ဝတ်ပြုခြင်းယနေ့ကျွန်ုပ်တို့ရဲ့တက်တာနိုဝင်ဘာလ17ရက်အလင်းတော်၌ရှောက်ခြင်းအလင်းတော်နဲ့တစ္ဆာတော်ကိုဆေလွတ်တော်မူပါသူတို့ဒီလမ်းပြ၍တန်ရှင်တော်တောင်တော်တို့၎င်းတဲတော်တို့၎င်းအကျွန်ုပ်ကိုပို့ဆောင်ပါစေတော့နံပါတ်49တော်ဆာလန်အပိတ်ငယ်3အန်ဒရီချရောက်လျက်ရှိတော်ယခုချိန်ကာလတွင် ကျွန်တော်တို့ဒီကောင်းကင်၏ကျေးဇူးတော်အလင်းအားမငင်းပယ်မိရန်အလွန်ရည်ကြည်၏ထိုအလင်းတော်အားဖြင့်သာယံတို့လက်နက်ကိရိယာများကိုခွဲခွဲခြားခြားသိနိုင်မည်ဖြစ်သည်တန့်ရှင်သောအရာနှင့်တာမန်အရာထာဝရအရာနှင့်လောကီအရာများကိုခွဲခြားသိရှိနိုင်ရန်ထိုအလင်းတော်အား၌တိုင်းလိုအပ်ပါ၏မိမိဘာသာနေထိုင်နေပါကခြေလှမ်းတိုင်းမဟာအမှားကြီးပင်ဖြစ်၏မိမိကိုယ်ကိုငင်းပယ်ခြင်းအားရှောင်လွဲကာ လောကီရေးရာသို့ရင်းရင်လျက်မရက်မနာဆူတောင်းခြင်းအားဘေးဖယ်သောကြောင့်စာတန်၏လာဝင်ထဲသို့ရောက်ရှိမည်မှာမလွဲပါ။ဤအခြေအနေသို့ရောက်နေသူများယနေ့ပင်ရှိ၏။ဖျားရဲ့အလင်းတရားအားဘေးဖယ်ငင်းပယ်ခြင်းဖြင့်လဲပြိုနေကြသည်ကိုပင်မိမိကိုယ်ကိုမတိကြပါချေ။သူတငယ်၏အသက်စာဆောင်တွင်နာမည်ပါသောသူအပေါင်းတို့သည်ကိုရော့တိုက်ပွဲအားရဲရဲရင့်ရင့်တိုက်ခိုက်ကြမိတာသည်စိတ်နှလုံးအကျွေးမဲ့ဖြင့်လှုပ်
mya si di thuru a paw do ja ta phin thuru di tin tin chat chat tissa shi ja yan lu a pa yi satan di mimi yuk go phyak ka kaung khin tama mya kae tu te chin lan sin mya go khin do mimi a lut go lou yan win yauk la nai di lan le mya tissa shi ja do a saung chat mya kae tu saung chat ja ba lai mi phaya takhin yi ya za palin no paw win chin twin wut lun phyo wut do thuru di ဖျားချစ်ချင်းထက်အပျော်အပါအားသာ၍ချစ်တော်သူများမဟုတ်တိုက်ခိုက်တော်လမ်းကရက်တွင်ပါဝင်ချင်းထက်ရည်စည်းကြောင်းဖြစ်ပင်စီစဉ်တော်သူများပင်ဖြစ်ကြသည်ဖြူစင်တန့်ရှင်းစွာယက်တီတော်သူတို့သည်တင်းမာခက်ထန်လှတော်တိုက်ပွဲများကိုဆင်းနွှဲရပါလိမ့်မည်ကြီးစွာသောဒုက္ခဆင်းရဲခြင်းကိုကြုံရကြပါလိမ့်မည်သူ၏ဝတ်လုံများကိုတူးတငယ်၏သွေးတော်၌စီးကြောကြလိမ့်မည် ဤသူတို့သည်ဘုံတော်နိုင်ငံတော်၌အောင်မြင်ခြင်းတခြင်းကိုကြိုးအေးကြရပါလိမ့်မည်